မကယုံကြည်သူအတိုင်းဝိုင်းကနေမွေးဖွားလာပါလေ။ဒါပေမဲ့လို့ကျမသက်17နှစ်မှာတရှင်သောဝိညာဉ်တော်ရဲ့နှစ်ချင်းဗတ္တိဇံနဲ့အခြားသောဘာသာစကားပြောခြင်းကောင်းချီးမင်္ဂလာကိုကျမရခဲ့ပါတယ်။ဒါပေမဲ့လို့ကျမရဲ့ရှိနေတဲ့နေရာမှာကျမရဲ့ဤဆက်တဲ့အတိုင်းဝိုင်းနေမှာတရှင်သောဝိညာဉ်တော်နဲ့ပတ်သက်တဲ့အတွေ့အခေါ်တွေအတွေ့အကြုံတွေကိုလက်ခံခြင်းမရှိတဲ့အခါမှာကျမကိုအားပေးမဲ့လူလမ်းပြမဲ့လူပို့ဆောင်မဲ့လူမရှိတဲ့အခါမှာကျမကဒီအခြားသောဘာသာစကားပြောခြင်းကိုလုံးဝရပ်တန့်ပစ်လိုက်ပါလေကျမ17နှစ်သမီးမှာရရှိခဲ့တဲ့အခြားသောဘာသာစကားကကျမရဲ့စိတ်နှလုံးထဲမှာဒီအရာကမှားလားမှန်လားဆိုတာဒွိဟာနဲ့ကျမအကြာကြီးအသက်ရှင်ခဲ့ရပါတယ်ဒါပေမဲ့လို့ရှင်မဆွာကလေးကကျမကိုတီးတယ်ဖေဟာကျမကိုဖန်ဆင်းတဲ့ဖေဟာကကျမရဲ့နှလုံးသားဆန်ငတ်မှုကိုသူဟာမြင်တဲ့အခါမှာတဖြည်းဖြည်းနဲ့သူ့ရဲ့မြတ်တာနဲ့ကျမကိုအနိုင်အထက်သွေးဆောင်ပြီးတော့ခေါ်ဆောင်လာပြီးတော့ခဏကြီးစုတော့ကာလရဲ့အရှင်သခင်ဖြစ်တဲ့သန့်ရှင်သောဝိညာဉ်တော်ဖေဟာဟာပုဂ္ဂိုလ်တော်ဖြစ်တယ်ဆိုတာကိုကျမကိုဖွင့်ပြသိရှိနားလည်စေဖို့ယံမိမျိုးမျိုးနဲ့ကျမကိုခေါ်ဆောင်ခဲ့တဲ့ဖရာသခင်ရဲ့ကြေးစွတော့ကိုအထူးပဲချီးမွမ်းနေနှုတ်ကပတ်တော်ကပြောထားပါတယ်သူကသန့်ရှင်သောဝိညာဉ်တော်ကတိုင်ပင်လို့ရှိရင်ရတယ်မိษွေအဖြစ်သူဟာဒီနေ့သူ့ကိုစကားပြောလို့ရတယ်သူကအားပေးတယ်နောက်ဆုံးအရန်ခက်ခဲတဲ့ကျမရဲ့ဘဝတက်တာအစိတ်ပိုင်းနေမှာသူကကိုစားပြုအင်တစီကိုစားပြုပေးတဲ့အရာတွေကိုကျမလက်တွေ့ခံစားရတဲ့အခါမှာဘုရားရှင်ရဲ့ကျေးဇူးတော်ကိုအထူးချီးမွမ်းနေဆက်လက်ပြီးတော့ဒီဝိညာဉ်တော်ကဂရီတော်ရှိတဲ့အတိုင်းနှုတ်ကပတ်တော်ဆိုတဲ့ဘုရားစကားကိုကျမနေ့တိုင်းခံယူတဲ့အခါမှာသူကဂရီတော်အတိုင်းမမိနိုင်တဲ့ညံကိုပေးပြီးတော့ဒီနေ့သူရဲ့နှုတ်ကပတ်တော်ရဲ့နည်းနည်းချင်းကိုသူကဖွင့်ပြနားလည်စေတဲ့အတွက်ဘုရားရှင်ရဲ့ကြီးစွာတော်ကိုအထူးပဲချီးမွမ်းမလို့အဲ့ဒီနှုတ်ကပတ်တော်ဖွင့်ပြခြင်းနဲ့အတူကျမမှာအတွင်းမှာခွန်အားတွေလည်းရရှိလာတယ်စိတ်ချခြင်းတွေရရှိလာတယ်ငြိမ်သက်ခြင်းတွေရရှိလာတယ်ဒီအရာတွေကကျမလောကမှာအသက်ရှင်နေတဲ့အခါမှာပေးတဲ့ပတ်ဝန်းကျင်ကလူတွေလှုပ်ထားတဲ့ရုပ်ပိုင်းဆိုင်ရာဒီနေ့ပြည့်စုံခြင်းနဲ့ဖြစ်လာတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းမဟုတ်ပါဘူးဝိညာဉ်တော်ဖြစ်တဲ့ပုဂ္ဂိုလ်တော်ကကျမအထဲထဲမှာသူ့ကိုနေရပေးတဲ့အခါမှာသူဟာတကယ်ပဲကျမရဲ့ဘဝအတ္တတစ်ခုလုံးကိုသူ့ရဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့လမ်းပြပို့ဆောင်ကွဲကစောင့်ရှောက်ထောက်မှခြင်းကိုခံရတဲ့အတွက်ဘုရားရှင်ယေရှုတော်ကိုအထူးချီးမွမ်းသလိုဒီနေ့နှစ်နှစ်တာကာလမှာကျမတို့အိမ်ထဲမှာပဲနေရတဲ့အခါမှာမြန်မာ worship center ရဲ့ဆရာရဲ့ဆရာဒေးဗစ်ကင်ရဲ့ဒီရဲ့သွန်သင်တဲ့အရာတွေကိုကျမနားထောင်ရတဲ့အခါမှာကျမအရှမ်းမဲ့ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းသလိုဆရာကိုလည်းကျေးဇူးတင်တယ်လို့ကျမပြောချင်ပါတယ်ကျမနဲ့ကျမကိုဖိအားပေးထားတဲ့သားနဲ့သမီးတွေဟာဒီဝိညာဉ်တော်နဲ့တွာလာတတ်ဖို့ဝိညာဉ်တော်ရဲ့အလေးအလာကိုနားလည်ဖို့ညာဆက်လက်ပြီးတော့ကျမရဲ့ယေရုရှလင်မြို့ဖြစ်တဲ့မိသားစုတွေကတဲမှာဒီဝိညာဉ်တော်ကိုဆက်လက်ပြီးတော့မိတ်ဆက်ပေးပြီးတော့ဝိညာဉ်တော်နဲ့တွာလာတတ်ဖို့ညာကျမဟာမိခင်တယောက်နေနဲ့သူတို့ကိုဒီရဲ့သုကျေစုကောင်းကြီးမင်္ဂလာကိုရရှိဖို့ညာသူတို့ကိုအမွေပေးရတဲ့မိခင်တယောက်ဖြစ်တန်ရှင်သောဝိညာဉ်တော်ဒီကျမကိုကောင်းကြီးပေးသလိုထိုဝိညာဉ်တော်ဒီဟာလဲနှုတ်ကပတ်တော်အားဖြင့်ကျမကိုနှုတ်ကြိုကိုတိုက်ပေးပြီးတော့အကောင်းဆုံးလမ်းပြပို့ဆောင်ပြီးတော့အချိန်တိုင်းစက္ကန့်တိုင်းမှာထွေးပွေထားတဲ့အတွက်ကျမအရင်ဖျားရှင်ဂျေဆုကိုချီးမွမ်းတယ်။ဒါဟာဆရာပြောခဲ့သလိုပဲဝိညာဉ်တော်ကိုသိတာလားဝိညာဉ်တော်နဲ့ယဉ်ကျေးကျုံးဝင်မှုရှိတာလားဆိုတာကိုဒီနေ့ကျမဒီတတ်သိမှုရတဲ့အတွက်ဖျားကိုဂျေဆုတင်တယ်။ကျမဟာဝိညာဉ်တော်ကိုသိတာမဟုတ်ပါဘူး။ဝိညာဉ်တော်ဟာကျမနဲ့အတူရှိနေတယ်ကျမနဲ့အတူမိတ္တဟာယဖွဲ့နေတယ်ဆိုတာကိုကျမအသက်တာမှာလက်တွေ့သက်သေကိုရရှိပြီးတော့ဘုရားရှင်ရဲ့အလိုတော်အကြံစီတော်ကို
နာခံဝန်ခံလှုပ်ဆောင်အသက်ရှင်ပြီးတော့ဖရာသားသမီးအဖြစ်လောကမှာအောင်မြင်စွာအသက်ရှင်ဖို့ညာဘုရားရှင်ပြင်ဆင်ပေးတဲ့အရှင်သောဝိညာဉ်တော်တည်းဟုသောသုကျေးဇူးကိုရရှိတဲ့အတွက်ဘုရားရှင်ကျေးဇူးတော်ကိုအထူးချီးမွမ်းပါတယ်လို့ကျေးဇူးတော်ချီးမွမ်းပြီးတော့အနည်းငယ်တတ်သိခံခြင်းအမှုကိုပြုပါတယ်